မြန်မာဒီမိုကရေစီရေးရာအစီအစဉ်ကနေကြိုဆိုပါရစေ။ကျမမင်းချင်းနိုင်ပါ။နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုအနီးကပ်အကူအညီပေးခဲ့သူရဲ့ဖြစ်ပြီးခဲ့တဲ့နှစ်ကုန်ပိုင်းလောက်ကရမဲသိန်းထောင်ကနေလွတ်မြောက်လာခဲ့တဲ့ကိုကျော်ထင်းဦးကိုဒီတစ်ပတ်အတွက်သူ့ရဲ့ဒီထောင်တွင်းအတွေ့အကြုံနဲ့သူ့ကိုဒီစစ်ကြောရေးစခန်းမှာကြုံတွေ့ခဲ့ရတဲ့အတွေ့အကြုံနဲ့ပတ်သက်လို့မေးမြန်းထားပါတယ်။ကျွန်တော်ကဒေါက်ဆန်းစုကြည်ဘေးနားမှာနေတယ်ဆိုတာကကျွန်တော် low profile နဲ့နေခဲ့တာပါကျွန်တော်ဗမာပြည်ကနေဟိုအမေရိကကနေပြန်သွားတော့2019เนาะအဲ့ဒီတောက်လျှောက်မှာလေဒေါက်ဆန်းစုကြည်ရဲ့ဒီလာရောင်တော်စီမံကိန်းမှာကျွန်တော်ကဟိုနိကတ်ကြီးချက်လုတ်ကန်ရပါတယ်လုတ်ရတဲ့အခါကျတော့ဟိုဒေါက်ဆန်းစုကြည်ကိုယ်တိုင်ကလည်းဘလောက်ထိရှင်းရှင်းလင်းလင်းမူဝါဒချမှတ်ထားလဲဆိုရင်ဒီဟိုအစိုးရနဲ့ပတ်သက်တဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကိုပြောတဲ့နေရာမှာလည်းတစ် NLD နဲ့မထိစပ်နဲ့နှစ်အစိုးရဝန်ကြီးတွေနဲ့မထိစပ်နဲ့ဟိုတိုင်းပြည်ရဲ့ဟိုတကယ်သူတို့စက်ရန်တရားတွေလက်ပတ်နေတဲ့အခွင့်အာဏာကိုမတုံ့ရဘူးဆိုတာကိုတိတိကျကျညွှန်ကြားပါလေဒါကျွန်တော်တို့ NGO အဖွဲ့မှလုပ်တဲ့အတွက်ဒီလိုဟာမျိုးကျွန်တော်ကပညာရှင်တယောက်အနေနဲ့ပဲဒီလိုက်အောင်တော့စိုက်ပျိုးရေးစီမံကိန်းမှာလုပ်ခဲ့ရပါတယ်အဲ့ဒီခါကျတော့ဟိုကျွန်တော်ကိုယ်တိုင်လည်းဟိုဒီမှာလုံနေရဆိုတော့ကျွန်တော်ရဲ့အရင်နှီးဆုံးတငယ်ချင်းတွေတော့မသိပါဘူးเนาะကျွန်တော်အဲ့လိုမျိုးနေခဲ့တယ်နေခဲ့တဲ့အတွက်လည်းသူတို့ကျွန်တော်ကိုဟိုစစ်ထောက်နိုင်ကြီးကြီးစာအဖတွေကမျက်စိမှောက်တာပေါ့เนาะနောက်ကျွန်တော်အခုဒေါက်ဆာဆုကြည်ရဲ့နောက်ပိတ်ဆုံးဘယ်သူမှအနိကက်လုတ်ပေးရမယ့်သူအပြင်မှာလုတ်ပေးရလို့မကြံတဲ့အချိန်ကတော့ကျွန်တော်ဒေါက်ဆာဆုကြည်ကိုဟိုပုံမှန်ပေါ့ဒေါက်ဆာဆုကြည်နဲ့အားလုံးကလေးလူလူငယ်ရှေ့ရောက်အဖမ်းခံရပါတယ်အဲ့တော့သူတို့ရဲ့စာဝတ်နေရေးအတွက်အဲ့စာအဖနေပြီးတော့တစ်ဆင့်ဟိုဘာတွေလိုတယ်ဒေါက်ဆာစုကြည်စေဝါအစပေါ့သူတို့ခွင့်ပြုချက်နဲ့ကျွန်တော်ကတပတ်ကိုတစ်ခါရှင်းနေရနေတစ်ဆင့်ဟိုပေးရပါတယ်ပြရတဲ့ခါကျတော့တဖြည်းဖြည်းနဲ့သူတို့ရဲ့ဟိုရုပ်လုံးတွေပေါ်လာတာပေါ့ပထမပိုင်းကတော့သူတို့ဒေါက်ဆာစုကြည်ကိုရမလားဆိုပြီးတော့ညှိနှိုင်းတာတွေဆွေးနွေးတာတွေသူတို့ဘက်ကနေပြီးတော့ရတဲ့နည်းနဲ့ဆက်သွယ်ကြတယ်ဒါပေမဲ့ဒေါက်ဆာစုကြည်ကတိုင်းပြည်ရဲ့ပြည်သူတွေပေးထားတဲ့မန်ဒိတ်ပေါ်မှာသူမဖောက်ပြန်ဘူးဟိုအလွဲသုံးစားမလုပ်ဘူးအဲ့ဒီအတွက်လည်းစစ်အာဏာရှင်တွေကအလွန်မတန်ဒေါ်လာထွက်တယ်။နောက်ပိတ်ဆုံးအချိန်မှာကျွန်တော်ကိုဟိုတာမကြီးဦးကျော်ခွန်တို့နဲ့စကားပြောဆိုလို့ဆိုပြီးတော့အကြောင်းပြပြီးတော့ကျွန်တော်ကိုဟို6လပိုင်း23ရက်နေ့မှာလာဖမ်းပါတယ်။ဒေါက်ဆန်းစုကြည်ကိုသူတို့ပေါ့နော်ဖမ်းဆီးထိန်းသိမ်းလိုက်တဲ့အချိန်မှာကိုကျော်ထေးဦးကပေါ့ထောက်ပို့လုပ်ပေးရတဲ့ခါကျတော့အဲ့ဒီရဲ့အတွေ့အကြုံကိုပြောပြပေးပါဦးရှင်။ဒေါက်ဆန်းစုကြည်ရှိကိုကျွန်တော်တို့ကပစ္စည်းပို့တဲ့နေရာမှာဟိုဒေါက်ဆန်းစုကြည်တို့ရှိကအမေရှိကနေပြီးတော့စာလိုတဲ့ပစ္စည်းစာရွက်ထွက်လာတယ်။ထွက်လာတာကဘယ်လိုပုံစံထွက်လဲဆိုတော့ဒေါက်ဆန်းစုကြည်ကိုအနီးကပ်ထားတဲ့ဟိုစာအဖတွေဂျမ်ဖတ်တိုက်ဖြတ်ရေးအဖွဲ့ကဒေါက်ဆန်းစုကြည်ကိုအနီးကပ်ထိန်းနေပြီးတော့စာအဖကထိန်းနေအဲ့လိုနှစ်ဆင်းဖြတ်လာပြီးတော့မှ SPC ကိုရောက်တယ် SPC ကနေမှမြို့နယ်ရဲမှုရှိကိုရောက်တယ်မြို့နယ်ရဲမှုကမှဟိုရှေ့နေကိုပြောတယ်ရှေ့နေကမှကျွန်တော်ကိုတဆင့်ပြောတယ်နော်ဆိုတော့အဲ့တော့ဟိုဒီလိုတရားဝင်အဆင့်ဆင့်ဖြတ်လာပြီးတဲ့ဟိုစရင်ပြီးရင်သူတို့လိုအပ်တဲ့ဥပမာကျတော့လိုတဲ့အာလူလိုတဲ့ဆန်လိုတဲ့စီလိုတဲ့အစခြေခံစားကုန်ပေါ့။ကျန်းကျင်ဒီဟိုချမောင်ကဟိုချမောင်ကြီးကမြက်သူတို့လိုတဲ့စရင်လေးတွေအစဥမာတပတ်ကိုပစ္စည်း25မြေ26မျိုးပါတယ်။အဲ့လိုဟာမျိုးကိုကျွန်တော်ကဝယ်ပေးရတယ်။ဝယ်ပေးပြီးရင်ကျွန်တော်စောစောပြောတယ်အမတ်တမျိုးမှရင်စခန်းကိုပတ်ပို့ရတယ်။ပို့ပြီးရင်လည်းအမတ်တမျိုးမှရင်စခန်းကစခန်းကဟိုပစ္စည်းတွေကိုတင်းထေးနေတူတယ်ဟုတ်တယ်တုံးပွင့်မယ်။သူဆိုရင်လည်းဟိုဟာလေအိမ်မှာပစ္စည်းတွေကိုကျွန်တော်ကစစ်တယ်စစ်ပြီးရင်သူကလည်းတပ်ပုံရိုက်တယ်သူရုံးဖွဲကလူတွေကတိုက်ပြန်ရိုက်တယ်ကျွန်တော်ရေးတဲ့ပစ္စည်းမှန်ကန်တယ်ဆိုတဲ့ဥစ္စာကိုသူကစစ်ပြီးတော့ကျွန်တော်စောင့်ကြည့်ခိုင်းတယ်အဲ့တော့ SV ကောင်လာယူပြီဆိုတော့မှအကိုရပြီသွားတော့ဆိုတော့မှအဲ SV လာယူတော့မှ SV ဆိုသူတို့ပစ္စည်းပေးနေတာကိုကျွန်တော်ကရုံးကနောက်ကနေကြည့်ရတယ်ပြီးတော့မှ SV ကလူကလာတဲဝါပြီဆိုရင်ဒါကျွန်တော်တာဝန်ပြီးအဲ့တော့မှကျွန်တော်ကရစခန်းနေရပြန်ထွက်အဲ့တော့အစတော့ကကိုကျော်သေးဦးကိုသူတို့ကဒီဒေါက်ဆန်းစုကြည်အတွက်ဟိုပစ္စည်းတွေကိုပံ့ပိုးပေးဖို့ပေါ့နော်ဒါသူတို့တရားဝင်ခွင့်ပြုထားရတယ်သူတို့လည်းတည်နေရတာနေပြီးတော့ဆိုတော့သူတို့ဒီကိုကျော်သေးဦးကိုဖမ်းဆီးရတဲ့ခါမှာအဓိကအကြောင်းအရာဘာကြောင့်လဲသိရလဲရှိအဓိကအကြောင်းအရာတော့သူတို့ official ပြောတာကတော့ဟိုကျွန်တော်တို့ဥကြုံမိုးထွန်းနဲ့ကျွန်တော်နဲ့တမတ်ကြီးနဲ့စကားပြောလို့ဆိုပြီးတော့အကြောင်းပြပါတယ်ဟိုဒေါက်ဆန်းစုကြည်ကိုဟိုထောက်ပို့လို့ဒေါက်ဆန်းစုကြည်ရဲ့ဝေယဝစတွေကိုလုတ်ပေးလို့ဆိုတဲ့အကြောင်းကတော့တရားရုံးမှာသူတို့မတင်ပါဘူး။ဟိုအဲ့ဒါနဲ့လည်းမစွဲဘူး။ထောက်လိုင်းရေးမှာတော့ညမနှိမ့်ဆက်မေးတာကတော့ကျွန်တော်ကို CIA လွတ်ဆွဆွဲတယ်နော်။ဟိုဒေါက်ဆန်းစုကြည်ရှိကို
လာပြီးတော့အမေရိကန်နဲ့သတင်းပို့နေတယ်ဆိုပြီးတော့အဲ့လိုမျိုးကျွန်တော်ကိုဟိုညှိမှန်းနှိပ်စက်ပါတယ်စစ်ကြောရေးကာလတွေမှာရောဘလို့ရင်ဆိုင်ခဲ့ရလဲရှင်စစ်ကြောရေးမှာအားလုံး16ရက်နေရပါတယ်တော်တော်ကိုမမတ်ရရင်ဟိုလူမဆန်စွာတွေလောက်ပါတယ်ကျွန်တော်ကို mentally physically မှာတော့တော်တော်ကိုညှိမှန်းနှိပ်စက်ပါတယ်ဒီမှာကျွန်တော်ဟိုဆိုတော့တွားလေးချောင်းသလုံးအဲ့အရှိတာနော်အပေါ်မှာဒါထိုးချင်မှနှိပ်စက်ခါရတာဒီတွားလေးချောင်းကအဲ့ထောက်လိုင်းကပြုတ်တာဒီအပေါ်ညာဘက်ဟိုဘယ်ဘက်သွားလေးချောင်းပြုတ်ပါတယ်ဒီဘက်ညာဘက်ဂျူဟိုညာဘက်ဂျူဆောင်းမှာဟိုခေါင်းပေါက်ပါတယ်ဒါကကျွန်တော်ကိုသူတို့ညှိမှနှိပ်စက်တာပထမ9ရက်ဆိုရင်ဟိုကမင်းတက်နဲ့ပဲတွေးပါတယ်စတိုရီထိုင်ကုန်မှာ 24/7 နော်အင်္ဂလိပ်ပေါ်မှာအိတ်ခဲရပါတယ်နောက်ကျွန်တော်အမေရိကန်နိုင်ငံသားအမှန်တိသွားတဲ့အချိန်ကျတော့သူတို့ဆက်ဆံရေးပြောင်းသွားပါတယ်အားလုံးကျွန်တော်ထောက်လိုင်းမှာ16ရက်နေရပါတယ်သူတို့ညှိမှန်းနှိပ်စက်တာတွေကတော့တော်တော်ကိုစိုးပါတယ်။အဲဒီမှာစိတ်ပိုင်းဆိုင်ရာကိုချိန်ချောက်တဲ့ဥစ္စာဆိုရင်ဒီစပွဲကုန်မှာကျွန်တော်လက်ပြပုံချတယ်၊တနက်ချတယ်၊ကြည်စံချတယ်။မင်းကောင်းကောင်းဖြေ၊မင်းကောင်းကောင်းဖြေမင်းကိုပြတ်တက်လိုက်လို့ရတယ်။မင်းကိုပြတ်တက်လိုက်ရင်ငါတို့ယာဒူးတောင်တိုးအောင်မယ်။အဲလိုမျိုးကြည့်ညှိမှန်းနှိပ်စက်တယ်။ဘာလဲမင်းထွက်ပြေးလို့ငါတို့ပြတ်တက်လိုက်တယ်။ဒါဆိုသူတို့ကအဲလိုလိန်ပြီးတော့ကိုပြောမယ်ဆိုတဲ့ပုံစံနဲ့ကိုကျွန်တော်ကိုချိန်ချောက်တယ်။ပြီးရင်သူတို့မှာဗီဒီယိုဖိုင်တွေရှိပါတယ်။ဆိုအဲ့ video file နေနဲ့ကျွန်တော်ပြပါတယ်เนาะဘလို့ညှိမှနှိပ်စက်ထားရဲဆိုတော့အဲ့လူတယောက်ရဲ့ပါဇက်သေးကိုဒီ asset လို့မျိုးပူရလောက်တဲ့အဲ့ပါဇက်သေးကမြုပ်ပြီးထွက်ပြီးအဲ့လိုလောင်ကျွမ်းနေတယ်ပုံတော်တော်ကိုပြတယ်ပြီးရင်ဟိုဝချွန်နဲ့ထိုးနေတဲ့ဆက်ဖက်နဲ့နင်းနေတဲ့ပုံတွေပြတယ် video ဖွင့်ပြပြီးတော့မင်းလားกว่าဆို NLD မင်းလားกว่าမီဂျာဆိုပြီးအဲ့လိုတယောက်ကအဲ့ဆက်ဆက်ဟိုဝောင်းနေပေါ်နဲ့ဆက်ဖက်နဲ့နေနေတာဟိုကြည့်တော့ရက်ကိုမာဖီနဲ့ပဲဟိုဥွက်ထားတာကတော့ဖနက်ဟိုပုတ်ဖနက်ဟိုကျွန်တော်ဂျန်ကဘုတ်ခေါ်တာပေါ့အဲ့လိုဖနက်နဲ့လည်းကိုနင်းနေတဲ့ပုံအဲ့လိုကအစားကျွန်တော်ကိုပြပါတယ်ပြပြီးတော့ချင်းကြောက်တာပေါ့အဲ့ဒီလောက်ထိသူတို့လှုပ်တယ်မင်းကောင်းကောင်းဖြေပြီးတော့အထူးသဖြင့်ကျွန်တော်ကိုဒေါန်ဆန်းစုကြည်နဲ့မင်းဘယ်လိုပတ်သက်လဲဒေါန်ဆန်းစုကြည်ကိုဘာလို့မင်းဒီလိုလှုပ်ပေးနေလဲဒါကျွန်တော်ကဒေါန်ဆန်းစုကြည်လို့ဟိုယူဒရာခေါ်တာယင်ကြီးကြီးခေါ်တာသူတို့ကအောင်ဆန်းစုကြည်အဲ့လိုမျိုးသူကြည့်အဲ့လိုတော်တော်ကိုမယိုင်မမယိုင်ယိုင်အခုချိန်ဒီဒေါန်ဆန်းစုကြည်ပေါ်မှာသူတို့မျိုးတီးနဲ့ဆက်ဆံနေတော့မှာသူတို့စစ်ကြောရေးကာလအဲ့လိုပေါ့နော်ဟိုရက်20နီးပါးလောက်သူတို့စစ်ဆေးပြီးရဲ့အခါကျတော့သူတို့အခုကြော်ထင်းကိုဗာဆက်လို့လဲရှင်ကျွန်တော်ကိုအဲ့ဒီဟိုစက်တင်ဘာ30ရက်နေ့မှာအမှတ်1မြို့မရဲစခန်းကိုခေါ်ပါပါတယ်အဲ့မှာလေအဲ့စစ်ကြောရေးစခန်းကထွက်တဲ့အချိန်မှာမျက်လုံးကိုပိတ်ထားပြီးတော့ဗာပြောလဲဆိုတော့အဲ့ကျွန်တော်ကားပေါ်တက်ခံနေမှာအဲ့ညလုံးမပိတ်ဟိုပိတ်ထားပြီးတဲ့အချိန်မှာသူတို့တိုက်တက်မှုဆိုတဲ့ကောင်တကောင်ရောက်လာပါတယ်အဲ့တက်မှုခဏတကာပြောမယ်ဆိုရင်အဲ့သူလာပြီဆိုတာနဲ့ကျွန်တော်ကိုညလုံးကိုပိတ်လိုက်တယ်ကားနံမှာမတက်ရက်ပြီးတော့ခင်ဗျာအဲ့လူကတော့နည်းနည်းယဉ်ကျေးပါတယ်ခင်ဗျာကောင်းကောင်းနေခင်ဗျာကောင်းကောင်းမပြောနေပဲနဲ့ဟို speak out ပေါ့နော်ဟိုအာကြက်ကြက်လောင်လောင်ပြောမယ်ဆိုရင်နောက်နှစ်20ကြာပါမယ်ခင်ဗျာကိုဟိုပါဇက်ပိတ်ထားမလိုဖက်နဲ့ရှောက်မပြောနဲ့အဲ့လိုပြောတာနဲ့ခင်ဗျားဒုက္ခရောက်ပြီဆိုတာအမှတ်ဆိုကျွန်တော်ကိုကားပေါ်တင်လိုက်ပါတယ်အဲ့ဟိုဘန်ကားပေါ်မှာကျွန်တော်ဘေးနားမှာ2ယောက်ထိုင်နေအဲ့လက်ထိတ်ခတ်ထားတယ်ရှေ့က2ယောက်ပါတယ်အဲ့ကျွန်တော်ခေါ်ပါတယ်မိနစ်20လောက်ကြာတယ်အဲ့ထောက်လိုင်းစကနောက်တော့ပြန်တည်တယ်ထောက်လိုင်းကအဲ့ကျွန်တော်ဟိုကသူတို့ထားတဲ့နေရာကဟိုဗါတယ်ကြီးတောင်ကန်အဲ့စစ်ကြောရေးမှာတို့တည်ရတယ်အမှတ်နောက်အမှတ်1မြို့မရဲစခန်းကိုရောက်တယ်အဲ့အမှတ်1မြို့မရဲစခန်းဆိုတာကကျွန်တော်အပတ်တိုင်းသွားပြီးတော့ဟိုဒေါန်ဆန်းစုကြည်ကိုပစ္စည်းပို့နေတဲ့ရဲစခန်းအဲ့စခန်းရောက်တော့နေ့လယ်တနားရီခွဲနှစ်နာရီလောက်ကြတော့ဟိုဥဒရမြို့နယ်အထိုင်းအထူးရုံးကဆိုပြီးတော့ဗီဒီယိုကွန်ဖရင့်စင်းနဲ့ကျွန်တော်ကိုဟိုပုံမှန်52ကကြီးနဲ့တရားစွဲပါတယ်ဆိုပြီးပြောတယ်အဲ့တော့မှဟိုကျွန်တော်ရှေ့နေနားရပါတယ်နားပြီးတော့နောက်နေပြီးတော့ထောင်ရောက်တဲ့အချိန်မှာချက်ချင်းခတ်တယ်ပြီးတော့ကျွန်တော်ကိုအဲ့စရှိရလုံးလုံးပဲအဲကျူဆောင်မှာနေရပါတယ်အဲကျူဆောင်မှာလည်းဟိုနေပြီးတော့အချုပ်ထောင်ရဲ့ကျူဆောင်ဆိုတာကဟိုထောင်ရဲ့ရှေ့မှာဟိုကအရင်ထားတယ်အဲမှာကျွန်တော်တို့ထပ်ပြီးတော့ညှိမှန်းနှိပ်စက်ခံရတယ်ရဲက3ရက်တိတိကျွန်တော်တို့ကိုဟိုညှိမှန်းနှိပ်စက်တယ်ညတိုင်းလိုလိုအဲအကျဉ်းတာမန်အကျဉ်းသားတွေကကျွန်တော်ကိုထိုးခိုင်းတယ်ထိုးတာအဲနောက်ကထိုင်နေတဲ့ကောင်သူကသူ့ကိုယ်သူနိုင်ငံသားလားဆိုပြီးတော့ဟိုဟာဖြစ်ချင်တဲ့ကောင်နော်အမေတို့တွေးတော့လွန်တဲ့ကောင်ဆိုပြီးတော့ကျွန်တော်ကိုဟိုတောက်ကန်နေထိုးတယ်ညာဘက်တွေအဲ့လိုမျိုးဆိုရယ်အဲ့ဟို
တချောင်းကဒီသွားတချောင်းကအဲ့ကျူဆောင်မှာပြုတ်တယ်ထောက်လိုင်းမှာတော့သွားသုံးချောင်းပြုတ်တယ်ဆိုတော့အဲ့လေးချောင်းကျွန်တော်ဟိုဆုံးရှုံးခဲ့ရတယ်ပြီးတော့ခန္ဓာကိုယ်မှာတော့ဒဏ်ရာတွေကအဲ့ချင်းတော့ဆိုတော့တော်တော်ဆိုးတယ်ပြီးတော့အင်္ဂလိပ်ဘောမှာအိပ်ရတယ်အဲ့တော့ဒီကိုကျော်ထေးဦးကိုသူတို့ထောင်ထဲမှာထားပြီးရဲ့နောက်ပိုင်းပေါ့နော်အပြန်မလွတ်ခင်အချိန်ထိကိုဒီထောင်တွင်းဖြတ်တန်းရတဲ့အနေထားဘယ်လိုရှိလဲရှင်ဟုတ်ကဲ့ခင်ဗျာဟာကျွန်တော်အဲ့နေပြည်တော်အချုပ်ထောက်မှာအားလုံး9လနေရပါတယ်တရားရုံးမှာအမှုတည်ဆောက်တဲ့အခါမှာသူတို့ဘက်ကဘလူဘက်ကိုအစင်မပြေဘူးချဆိုလို့ချတာတရားသူကြီးမှအားတော့မှကျွန်တော်တောင်းပန်ပါလေနော်ဥရောပကြီးရဲ့ကျွန်တော်တို့လည်းဘလူမကိုဟိုမှာမွှေ့လို့အမြင့်ဆုံးထောင်တိုင်း9နှစ်ချလိုက်ပါတယ်အဲ့တော့ထောင်ထဲမှာနေရတဲ့အချိန်မှာလည်းတော်တော်ကိုစိုးပါတယ်နေပြည်တော်အချုပ်ထောင်ကလုံးဝမကောင်းဘူးဟိုရေအားအစကျွန်တော်ဝယ်တော့ပါတယ်အခုချိန်ကြည့်လေအကျဉ်းသားတွေမှာရေတောက်ရေတန်းကောင်းကောင်းမရပါဘူးချိုးရေဆိုရင်တော်တော်ဆိုးပါတယ်နော်ဟိုနောက်ပြဆုံးအဲထောင်မှုပေါ့နော်ဟိုနှစ်ပွင့်ကြော်သူရဆိုရင်တော်တော်ကိုဖိနှိပ်တယ်နှိပ်စက်တယ်ဟိုရတဲ့နီးနဲ့ကိုညက်ပတ်ကောက်ကျက်တယ်ဘယ်တော့မှသူတို့ကဥပဒေလဲဟိုမလေးစားဘူးလူတွေကိုလူလို့လည်းမထင်ဘူးသူဆိုရင်ဂုံယူစွာနဲ့အောင်ပြောနေသေးတယ်ကျွန်တော်တို့ပြန်ပြောကခင်ဗျားတို့လူအကျဉ်းသားတွေပထမတော့ဆိုမင်းနဲ့ငါနဲ့ပြောတာနောက်ပိုင်းကျတော့မှကျွန်တော်ကိုမြန်မာတန်ယုံကဆက်သွယ်ရပြီတန်ယုံနဲ့တပတ်တခါပြောရတဲ့အချိန်ကတော့မှသူကကျွန်တော်သပွဲရှိမှလာထိုင်နေအများတန်းသူကကျွန်တော်စကားတခွန်းမှားမလားဆိုတော့အများတန်းစောင့်ကြည့်တယ်ပြီးရင်ဘာလို့လဲဆိုတော့ तू ပြောတဲ့စကားအတိုင်းပြောရအကျဉ်းသားတွေကို तू က main ကြီးရှိတယ် main ကြီးကနေပြီးတော့လောက်လေးခွာနဲ့နော်အဲ့လိုပြစ်ပြီးတော့နှိမ်နေတာသူတို့မှတဏှတ်မရှိတော့ငါတဏှတ်ရှင်ရပြစ်တော်ပြစ်တယ်ဆိုတော့ဟိုယူဆနဲ့ကိုပြောတယ်တော်တော်ကိုဟိုဆိုရနေပြီးတော့အချုပ်ထောင်ကဟိုထမင်းကျွေးတာတော့ဟိုထမင်းလေးတွေကတော့အရင်ကျွန်တော်88ကစားရင်တော့ထမင်းလေးတွေကောင်းလာတယ်အသားလေးရဲ့ကျွေးတယ်ဒါကတော့ဒေါန်ဆန်းစုကြည်လက်ထက်ကဟိုလုတ်ခဲ့တဲ့ပြုပြင်ပြောင်းလေးတွေမှာတစ်ခုပေါ့အရင်တော့ဆိုရင်အသားတည့်ရပဲကျွေးတယ်ထောင်ပုံစံမှာဟိုအခုဆိုရင်လေးရဲ့အသားလေးရဲ့ကျွေးပါတယ်နောက်တစ်ပတ်မှာလည်းနိုင်ငံရေးအကျဉ်းသားဟောင်းကိုကျော်ထေးဦးနဲ့မင်းမြန်းထားတဲ့ဒုတိယပိုင်းကိုဆက်လက်ထုတ်လွှင့်မှုရှိပါတယ်ရှင်မြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမအင်ဂျင်နီယာ